အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ CAG Computer မှာကိုရစာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဒီ Premiere online class ကိုမသွားခင်မှာကိုယ့်ရဲ့ computer မှာ Premiere ကို install ဘယ်လိုလုပ်နိုင်လဲဆိုတာလေးကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကိုယ့်ရဲ့ computer မှာဒီ Premiere CC 2020ကို install လုပ်တော့မယ်ဆိုရင် Premiere CC 2020ရဲ့ဒီ system requirement တွေကိုသိနေဖို့လိုပါတယ်ဒါကြောင့်အရင်ဆုံးကျွန်တော်တို့ Adobe website ရဲ့ဒီ system requirement ကိုသွားပြီးတော့ကြည့်ပါမယ်ဒီမှာဆိုလို့ရှိရင်ဒီ Premiere Pro System Requirement ဆိုပြီးတော့ကျွန်တော် Google မှာရိုက်ထည့်ပြီးတော့ရှာလိုက်ပါတယ်ဒီချိန်မှာဒါ Adobe website ရဲ့ဒီ page ကိုရောက်သွားတာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ computer မှာ Premiere ကို install လုပ်မယ်ဆိုလို့ရှိရင်ဘာတွေလိုရမလဲဆိုတာကြည့်အောင်4th generation သို့မဟုတ် 6th generation လေးဖြစ်ရမယ်နောက်တစ်ခုကကျတော့ကိုယ့်ရဲ့ Windows ပေါ့နော် Windows ဟာ Windows 10 64 bit ဖြစ်ရမယ်နောက်တစ်ခုကသူ့ရဲ့ update version လေးဟာ1809ဒါမှမဟုတ်အဲ့ထက် latest ဖြစ်တဲ့ version ဖြစ်ရမယ်အဲ့ရှိပါရှိနေတယ်ဆိုလို့ရှိရင် install လုပ်လို့မရတာမျိုးတွေဖြစ်လာနိုင်ပါတယ်နောက်တစ်ခုက memory အပြင်အနည်းဆုံး 16GB သို့မဟုတ် 32GB ရှိရမယ်နောက် GPU ကျွန်တော် graphic card သုံးထားရမယ် graphic card မှာ 4GB လောက်အနည်းဆုံးကျွန်တော်ရှိရမယ်စသဖြင့်ဒါသူ့ရဲ့ system requirement တွေဖြစ်ပါတယ်အဲ့တော့ဒီညမှာသွားပြီးကြည့်လို့လည်းရတယ်အကယ်၍ကိုယ့်ဘာကိုရှာချင်တယ်ဆိုလို့ရှိရင်လည်း Google မှာရိုက်ထည့်ပြီးရှာလို့ရပါတယ်အဲ့တော့ google.com ကိုသွားမယ်ဒီကနေမှာsystem requirement ဆိုရိုက်ထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီခုလိုမျိုးဒါ Google မှာ search လုပ်ပြီးကြာလာတွေ့ရမှာပါဆိုတော့ဒီထက်ကနေမှာကျွန်တော် Adobe website ရဲ့ page ကိုသွားလိုက်မယ်ဒါဆိုရင်ခုနကကျွန်တော်ဒီမှာပြခဲ့တဲ့ page မျိုးလေးကြာလာတာတွေ့ရမှာပါဒါဟာ Premiere မှာလိုအပ်မဲ့ system requirement ကိုဖော်ပြပေးထားတာပါအဲ့တော့ကိုယ့် computer မှာကောအဲ့ဒီ requirement ရှိလားဆိုတော့ကျွန်တော်ကြည့်ချင်ပါတယ်ဒါကြောင့်ကျွန်တော် this PC right click နဲ့ properties ကိုသွားမယ်ဒီမှာဆိုရင်ကျွန်တော် computer မှာဒါ 12GB memory install လုပ်ထားတယ်နောက် Pentium 3.0 ကိုကျွန်တော် dual core ထည့်ထားတယ်ဒါဆိုရင်ဒီမှာ 6.0 လောက်ရှိနေတယ်ဒါ CPU speed ပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ CPU နဲ့ RAM ကတော့ okay ပြီအဲ့တော့ Windows version ကတော့တင်လို့ရရတာဆိုပြန်ကြည့်ဖို့လိုပါတယ်ဒါကြောင့် keyboard ကနေ Windows R နှိပ်လိုက်မယ် Windows R နှိပ်လိုက်ပြီဆိုလို့ရှိရင်ယခုလိုမျိုးဒီ run box လေးကြာလာမှာပါဆိုတော့ run box ထဲမှာကျွန်တော်ရိုက်ထည့်ရမှာက win ver လို့ရိုက်ထည့်မယ် win var ပြီးတော့ enterဒါဆိုလို့ရှိရင်ဒီ about windows ဆိုတဲ့ box လေးကြာလာမယ်ဒီမှာကျွန်တော်တို့ windows ရဲ့လက်ရှိ version ကိုမြင်ရမှာပါဆိုတော့ဒီမှာ version က1930ဖြစ်ပါတယ်ကျွန်တော်တို့ခုနက1809ဆိုရင်ကျွန်တော်တို့ရပြီဒီမှာ19303ဆိုတော့ဒါ install လုပ်လို့ရပါပြီအကယ်၍ဒီနေရာမှာ1809ထက်နှိပ်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ update လုပ်ဖို့လိုပါတယ် update လုပ်မယ်ဆိုလို့ရှိရင်တော့ဒီ start button ရဲ့ကျွန်တော်တို့ setting လေးကိုသွားမယ်အဲ့တော့ကျွန်တော်ဒီ computer ရဲ့ setting ထဲမှာအောက်ဆုံးသားလေးမှာဒီ update and security ဆိုတာရှိတာကိုရွေးလိုက်မယ်အဲ့ဒီထက်ကနေ check for update ကိုနှိပ်လိုက်ပြီဆိုတာနဲ့လိုအပ်တဲ့ update တွေသူ့ဘာသူ automatic ဒါ download ဆွဲပြီးသားမှာဖြစ်ပါတယ်အခုကျွန်တော်ရဲ့ဒီ computer ကတော့ up to date ဖြစ်တဲ့ဆိုတာလေးကိုဒီမှာဖော်ပြပေးထားတာဖြစ်ပါတယ်အဲ့တော့နံပါတ်1ကျွန်တော်တို့ CPU 6 gen သို့မဟုတ်7 gen မှာရှိရမယ်နောက်တစ်ခုက memory ကအနည်းဆုံး 16GB သို့မဟုတ် 8GB လောက်ရှိရမယ်နောက်တစ်ခု Windows version နဲ့1809ဖြစ်ပြီဆိုလို့ရှိရင်ကျွန်တော် install လုပ်လို့ရပြီဒါဆိုရင်ကျွန်တော်ပေးထားတဲ့ link ကိုသွားလိုက်ပြီး download ဆွဲလိုက်မယ်ဆိုရင်ဒီခုလိုမျိုးဒီ zip file လေးတစ်ခုရရှိလာမှာပါဒီ zip file လေးကိုကျွန်တော် right click လုပ်ပြီးတော့ extract here နဲ့ကျွန်တော်ဖြီးလိုက်ရင်ဒီခုလိုမျိုး folder လေးတစ်ခုရရှိလာမှာဖြစ်ပါတယ်အဲ့ folder ကျွန်တော်ဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီထက်မှာဒါ install လုပ်နိုင်တဲ့ဒီ setup file လေးမြင်ရမယ်ဒီ setup file လေးကိုနှစ်ချက်ဆက်တိုင်းနှိပ်မယ်ဒီ security alert ပေါက်ကြလာပြီဆိုရင် yes လုပ်မယ်ဒါဆိုရင်ကျွန်တော်တို့ computer မှာဒီ Premiere Pro CC 2020ကို install လုပ်ဖို့အတွက်ဒါခုနက loading bar လေးနဲ့သူက install လုပ်လို့ရမရအရင်စစ်ပါတယ် system requirement ပြည့်စုံပြီဆိုတော့မှဒီ page ကိုရောက်သွားမယ်ဒီနေရာမှာကျွန်တော် continue နှိပ်လိုက်ရင်ဒါ installation စလုပ်နေပါပြီဒီနေရာမှာ installation ဒါ 0တဖြည်းဖြည်းနဲ့ဒီနေရာမှာတန်ဖိုးတွေများလာမှာပါ100ထိရောက်သွားပြီဆိုတော့ဒါကျွန်တော်တို့ installation complete ဖြစ်သွားမှာဖြစ်ပါတယ်installation complete ဖြစ်သွားပြီဆိုလို့ရှိရင်တော့ install complete ဆိုတဲ့ box လေးကြာလာတာတွေ့ရမှာပါဒီထက်ကနေပြီးကျွန်တော်တို့ close button နဲ့ထွက်ပါမယ်အခုလို့ install လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ start button တွေကနေပြီးတော့ Premiere သွားပြီးတော့ဖွင့်ကြည့်လို့ရပါပြီဒီနေရာမှာကျွန်တော် Premiere Pro 2020ဆိုတဲ့ icon လေးတွေ့မှာပါဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် Premiere screen လေးတက်လာတာကိုတွေ့မြင်မှာဖြစ်ပါတယ် screen လေးတက်လာပြီဆိုလို့ရှိရင်တော့ယခုလိုမျိုးပုံလေးမြင်ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ home screen စမြင်ရမယ် home screen မှာဆိုရင် project တွေဖန်တီးဖို့အတွက် new project ရှိမယ်ပြုလုပ်ပြီးသား project တွေရှိခဲ့တယ်ဆိုရင်တော့ open လုပ်နိုင်ဖို့အတွက် open project ကနေသွားပြီးတော့ဖွင့်လို့ရပါတယ်အခုမှကျွန်တော်တို့ project တစ်ခုစပြီမှာဆိုတော့ new project ရွေးလဲရတယ်ဒါမှမဟုတ်ဒီကနေ create new ရွေးလဲရပါတယ်ကျွန်တော် create new ကိုနှိပ်လိုက်မယ်နောက်သိမဲ့နာမည်ဒီ project နာမည်ပါပေးမလဲပေါ့နော်ကျွန်တော်ဒီနေရာလေးမှာ my start project လို့ပေးမယ်သိမဲ့နေရာကတော့ဒီ browse button ကိုနှိပ်ပြီးတော့
ကျွန်တော်ရဲ့ my document နဲ့မှာပဲသွားပြီးတော့တင်ထားလိုက်ပါမယ် my document နဲ့မှာ folder တစ်ခုစောင့်မယ် folder name ကို my project လို့ပေးမယ်ပြီးတော့ select folder လုပ်လိုက်ပါမယ်ဒါဆိုရင်ဒီ folder ထဲမှာသွားသိမ်းမယ်ဆိုတော့အဓိပ္ပာယ်ဖြစ်ပါတယ်ဒါဆိုရင် select folder လုပ်လိုက်တဲ့အခါမှာဒီ my project ထဲမှာသွားသိမ်းမယ် my start project နာမည်နဲ့ project တစ်ခုတည်ဆောက်လိုက်ပါပြီပြီးတော့ okay နဲ့ထွက်ပါမယ်ဒါဆိုလို့ရှိရင်တော့အရင်ဆုံးဒီ Premiere စဖွင့်လိုက်ခြင်းဖြစ်တဲ့အတွက် Learning Workspace ရဲ့ interface ကိုစပြီးမြင်မှာဖြစ်ပါတယ်ဒီနေရာမှာတော့ကိုလိုချင်တဲ့ဒီ Workspace တွေကိုလိုသလိုဒါပြောင်းယူနိုင်ပါတယ်ဒီ Workspace နာမည်လေးကိုနှိပ်သွားခြင်းအပြင်ဒီ panel တွေရဲ့အနေအထားကိုလည်းလိုသလိုကျွန်တော်တို့ချိန်ကြည့်နိုင်ပါတယ်အဲ့တော့ဒီ panel တွေအသုံးပြုပုံကတော့မိမိအသုံးပြုမဲ့ panel တွေကိုကျွန်တော်တို့ဖွင့်ထားပြီးတော့မလိုအပ်တဲ့ panel တွေကိုပိတ်ပင်နိုင်ပါတယ်ဥပမာကျွန်တော်ဒီထက်မှာဆိုလို့ရှိရင် project panel ရှိမယ်နောက်တစ်ခုက effect panel ရှိမယ်ဒီ project panel နဲ့ effect panel ကိုကျွန်တော်တခုလည်းကျွန်တော်မထားခြင်းဘူးဒီဘက်က control နဲ့ source panel ထဲမှာသွားပြီးကျွန်တော်ရောထားခြင်းပါတယ်ဒါကြောင့် project panel ကိုဖိပြီးတော့ဒီထဲကိုကျွန်တော်ဆွဲထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီဘက်က project ဆိုတဲ့ panel ဟာဒီဘက် source တို့ effect တို့ရှိတဲ့ panel တွေနဲ့လာပြီးတော့ရောသွားတာတွေ့ရမှာပါဒါလိုမျိုးလဲမိမိလိုချင်တဲ့ဒီ workspace အနေထားကိုပြန်လဲပြင်ယူနိုင်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ learning လုပ်ဖို့အတွက်လေ့လာဖို့အတွက်ဒီကိုယ့်ရဲ့ computer မှာ Premiere Pro 2020ကို install လုပ်လိုက်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ version ကိုကြည့်ချင်တာဆိုရင်တော့ဒီ help ထဲက about Premiere Pro မှာသွားကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Premiere version ကိုမြင်ရမှာဖြစ်ပါတယ်ဒီညမှာကျွန်တော် 14.3.2 beta 42ဆိုပြီးတော့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်ကိုယ့်ရဲ့ computer မှာ Premiere Pro 2020ကို install လုပ်ပြီးသွားပါပြီဆိုတာကိုပြောရင်းနဲ့ကျွန်တော်သင်ခန်းစာလေးဒီတင်ပေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်